မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဒီဗီဒီဗီရဲ့သတင်းအစီအစဉ်များကိုစတင်ပြသပါတော့မယ်ခင်ဗျာကျွန်တော်ကတော့လူမှမှာမြန်မာနိုင်ငံကကလေးသူငယ်နဲ့လူငယ်ဆန္ဒတန်းကျော်ပညာသင်ကြားခွင့်ဆုံးရှုံးနေတာကိုလက်ခံနိုင်စရာမရှိဘူးလို့ကုလသမဂ္ဂအဖွဲ့အစည်းတွေကကြေညာချက်ထုတ်ပြန်ပြောဆိုလိုက်တဲ့သတင်းကိုတင်ပြပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံကကလေး
jamming a bilu, so ware. Eri clayton and eh, lungere pinae, the goe pumu to tamu, say pansan alone your mune, naga quen lani epo, tayao lame, a chooser diha, lunchima navy, tamma minta lana in the shini jaule, diabare. Nambazone, William Combiati dariga clayton erima, bobi tigai poesi de lu, say the chairman, Junasco ne, Unicep to gani, jinaja topia, three bidder at duyabare. Leshi, maybe in chinima. Manage Pipuani day. Anate, jump a sick on sea, Pinae, when I see a Siamarigo, fancy taika in region. Jumper only ma, Tasura Jinuha, Lakana in the Amashi Wulu, Topian Jama, Popiarabare. Tabeme, Pay Poesidiga, Diarigo, Savani de Sura, Pepia Tada, Taya Nunsura Jamashida Ule, Duyavare. Muyen Topian Jama, Pinate Lila Nidi Niamiane. Pinae when I'm yapo, Taika Mumia. Pinae promia at twin, we only tiny no di, Lakana in Bemashiva Luda. ပေါ်ပြရတာတွေ့ရပါတယ်။ဒါအပြင်ဘေကင်းလုံးညုံမှုရှိတဲ့အခြေသိမ့်ပညာရေးကိုတင်ယူလေ့လာခွင့်မရရှိခြင်းဟာလည်းမြန်မာနိုင်ငံမှာရှိတဲ့မျိုးဆက်တစ်ခုလုံးတင်ကြားမှုနဲ့တင်ယူမှုအခွင့်အလမ်းတွေလွဲချော်စေမဲ့အနေထားကိုဖြစ်လာဖို့ချိန်ချောင်းမှုတွေရှိနေပါတယ်။ကျွန်တော်တို့အနေနဲ့လက်ခံနိုင်မှုမရှိတဲ့ဒီအခြေအနေတွေကိုလုံးဝလက်တင်ခံသွားမှာမဟုတ်ပါဘူးလို့လည်းပေါ်ပြရတာတွေ့ရပါ
အခုဆက်လက်ပြီးတင်ပြပေးမယ့်သတင်းကတော့ဂျပန်နိုင်ငံကမြန်မာနိုင်ငံကိုပေးအပ်နေတဲ့ဖွံ့ဖြိုးရေးအကူအညီတွေအားလုံးကိုရပ်ဆိုင်းလိုက်ဖို့စဉ်းစားနေတယ်လို့ဂျပန်နိုင်ငံရဲ့ဝန်ကြီးကပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်။ဂျပန်အစိုးရအနေနဲ့မြန်မာနိုင်ငံအတွက်ပေးအပ်နေတဲ့ဖွံ့ဖြိုးရေးအကူအညီအားလုံးကိုရပ်ဆိုင်းလိုက်ဖို့စဉ်းစားနေကြောင်းဒီထဲမှာလက်ရှိဆောင်ရွက်နေတဲ့စီမံကိန်းတွေလည်းပါဝင်မှာဖြစ်ကြောင်းဂျပန်နိုင်ငံရဲ့ဝန်ကြီးတိုရှီမစ်ဆူမိုတီဂီကနီကီအေရှားသတင်းဌာနကိုပြောကြားလိုက်တယ်လို့သိရပါတယ်။အထောက်အပံ့တွေအကုန်လုံးကိုဆက်လက်ဆောင်ရွက်လိုခြင်းမရှိတော့ပါဘူး။မြန်မာနိုင်ငံရဲ့တိုးတက်မလာတဲ့အခြေအနေတွေအောက်မှာလောက်ရကန်ရတာခက်ခဲပါလိမ့်မယ်။ဒီမိုကရေစီတိုးတက်ဖြစ်ထွန်းမှုတွေကအဖက်ဖက်ကနေရပ်တန့်သွားတာကြောင့်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဂျပန်နိုင်ငံရဲ့ယက်တီချက်ကိုနိုင်ငံတကာအသိုင်းအဝိုင်းနဲ့အတူရှင်းရှင်းလင်းလင်းကိုးစားပြုမှာဖြစ်ပါတယ်လို့မစ္စတာမိုတီဂီကပြောကြားခဲ့တာဖြစ်ပါတယ်။ဂျပန်နိုင်ငံဟာ2019ခုနှစ်မှာမြန်မာနိုင်ငံအတွက်ဖွံ့ဖြိုးရေးအကူအညီအမေရိကန်ဒေါ်လာ 1.4 ဘီလီယံအထိပေးအပ်ခဲ့တဲ့နိုင်ငံဖြစ်ပြီးမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်အကူအညီအများဆုံးပေးအပ်နေတဲ့နိုင်ငံလည်းဖြစ်ပါတယ်။ဂျပန်အစိုးရဟာစစ်တပ်ကအာဏာသိမ်းပြီးဒီမိုကရေစီတောင်းဆိုသူတွေကိုရရက်ဆက်ဆက်ဖြိုခွဲလာတဲ့နောက်ပိုင်းမှာမြန်မာနိုင်ငံနဲ့ဆက်ဆက်ပြီးလုက္ကိုင်မဲ့စီမံကိန်းဆိုင်ရာဆွေးနွေးမှုတွေကိုရပ်ဆိုင်းထားလိုက်ပါတယ်။လက်ရှိဆောင်ရွက်နေတဲ့ဖွံ့ဖြိုးရေးအကူအညီတွေကိုရပ်ဆိုင်းဖို့ပါစဉ်းစားလာတာဖြစ်ပါတယ်။ဒီစီမံကိန်းတွေထဲမှာရန်ကုန်မြို့ရင်းပတ်ရထားလမ်းနဲ့ရန်ကုန်မန္တလေးရထားလမ်းစီမံကိန်းတွေလိုကြီးမားတဲ့စီမံကိန်းမျိုးတွေလည်းပါဝင်တာတွေ့ရပါတယ်။ဖေဖော်ဝါရီ1ရက်နေ့အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီး၎င်းတို့ကိုဆန့်ကျင်တဲ့အပြစ်မဲ့ဆန္ဒပြပြည်သူတွေကိုပြစ်ခတ်တပ်ဖြတ်ခဲ့တာအခုဆိုရင်လူပေါင်း800ကျော်သေဆုံးခဲ့ရပြီဖြစ်ပါတယ်။ဖမ်းဆီးနှိပ်စက်ခံရသူအရေအတွက်ကလည်း4000ကျော်အထိရှိလာနေပြီဖြစ်ပါတယ်။အမေရိကန်၊ကနေဒါ၊ဗြိတိန်၊ဩစတြေးလျနဲ့ EU အပါအဝင်အနောက်နိုင်ငံတွေကလူသက်ဆိတ်အုပ်စုကိုဒဏ်ခတ်ပိတ်ဆို့အရေးယူမှုတွေလှုံ့ဆော်ခဲ့ပေမဲ့ဂျပန်နိုင်ငံကတော့ဒီလိုအရေးယူမှုတွေပြုလုပ်ခဲ့တာမတွေ့ရသေးပါဘူး။အခုလိုဖွံ့ဖြိုးရေးအကူအညီတွေကိုရပ်တန့်ဖို့စတင်စဉ်းစားနေတာဖြစ်ပါတယ်။ယူနီဆက်ကပံ့ပိုးထားတဲ့ဆက်ပြတော့နဲ့အဝင်နှကောင်းစီးတွေကိုတက်သားစစ်စူဆောင်းရေးမှာအသုံးပြုနေတာကိုစုံစမ်းပြီးတုံ့ပြန်ဆောင်ရွက်မယ်လို့ယူနီဆက်ကကြေညာလိုက်တဲ့သတင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကချင်ပြည်နယ်မှာအရက်သားတွေကိုတက်သားအဖြစ်စူဆောင်းရေးအတွက်ယူနီဆက်ကပံ့ပိုးထားတဲ့ဆက်ပြတော့နေနဲ့အဝင်နှကောင်းစီးတွေကိုအသုံးပြုနေတာတွေ့ရကြောင်းသတင်းတွေပေါ်ထွက်လာတဲ့အတွက်စုံစမ်းစစ်ဆေးမှုတွေပြုလုပ်ပြီးတင့်တော်တဲ့တုံ့ပြန်ဆောင်ရွက်မှုတွေကိုပြုလုပ်သွားမယ်လို့ယူနီဆက်ကကြေညာခဲ့တာဖြစ်ပါတယ်။အခုလိုစစ်သားစူဆောင်းရေးမှာယူနီဆက်ကပံ့ပိုးထားတဲ့ကုန်ပစ္စည်းတွေကိုအသုံးပြုနေတဲ့မီဒီယာအစင်ခန်းစားတွေကိုရရှိတာကြောင့်နဲ့မိမိတို့ပံ့ပိုးထားတဲ့အထောက်ပံ့တွေကိုအခွင့်မရှိဘဲအသုံးပြုမှုဆိုင်ရာကိစ္စများနဲ့ဆက်လင်းပြီးမိမိတို့စိုးရိမ်လျက်ရှိကြောင်းကြေညာချက်မှာပါရှိပါတယ်။ယူနီဆက်အနေနဲ့ကလေးသူငယ်တွေရဲ့ဘဝတာယာဝါပြောမှုနဲ့ကျန်းမာရေးမြင့်တက်မှုဆိုင်ရာတိကျပြတ်သားတဲ့ရည်ရွယ်ချက်အတွက်ဆက်ပြတော့နေနှကောင်းစည်းတွေအပါအဝင်အထောက်ပံ့တွေကိုပေးဝေထားတာဖြစ်ပါတယ်။ဒီအထောက်ပံ့တွေကိုတခြားဘယ်လိုရည်ရွယ်ချက်တော့မဆိုအသုံးပြုခြင်းကိုလက်သင့်မခံနိုင်ဘူးလို့လည်း
ဒီနေ့ဆက်ရထုတ်ပြန်ချက်မှာဖော်ပြလာတာတွေ့ရပါတယ်။ဒါကြောင့်၎င်းတို့အနေနဲ့လက်ရှိအစည်းအခမ်းအနားတွေကိုစုံစမ်းထောက်လှမ်းမှုတွေပြုနေပြီးတင့်တော်တဲ့လုံဆောင်မှုတွေနဲ့တုံ့ပြန်ဆောင်ရွက်သွားမယ်လို့စည်ခံသားမှာဖော်ပြခဲ့ပါတယ်။ ဆက်လက်ပြီး မင်းတပ်မျိုးကိုအကြမ်းဖက်ဆဲအုပ်စုကဆစ်လက်နက်အင်အားအလွန်များပြားစွာအသုံးပြုတိုက်ခိုက်နေတာတွေကြောင့်ပြည်သူတွေအသက်ဆုံးရှုံးထိခိုက်ဒဏ်ရာရရှိနေတယ်လို့အိုးအိမ်စွန့်ခွာထွက်ပြေးနေကြရတာတွေကိုလည်းတွေ့ရပါတယ်။ဒီအပေါ်မှာအထူးစိုးရိမ်စောင့်ကြည့်နေကြောင်းရင်းနှီးလျှက်ဆက်ပြီးဖျက်တောက်ထားတာတွေကိုပြန်လည်ရရှိအောင်ဆောင်ရွက်ပေးဖို့ပြင်သစ်တန်ရုံးကတောင်းဆိုလိုက်တဲ့သတင်းကိုဆက
ဒီနေ့လက်စစ်မီဖြတ်တောက်ထားတာတွေပြန်လဲရရှိအောင်ဆောင်ရွက်ပေးဖို့ပြင်သစ်တန်ရုံးကတောင်းဆိုခဲ့တာဖြစ်ပါတယ်ဒီတောင်းဆိုချက်မှာချင်းပြည်နယ်မှာရှိတဲ့လုံခြုံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေတွေကိုလကောက်ထုတ်အနေနဲ့စောင့်ကြည့်နေကြောင်းစစ်တပ်ကမင်းတပ်နယ်မြေမှာအရဲသားတွေကိုဆစ်လက်နဲ့အလွန်ကျွံသုံးဆွဲပြီးတိုက်ခိုက်နေတာဟာအကြမ်းဖက်မှုတွေကိုပုံမှုဆို
မှုအရေးကြီးကြောင်းထုတ်ပြန်ချက်မှာဖော်ပြတာပါတယ်။လက်ရှိမှာချမ်ဖတ်လူသက်ဆေးအုပ်စုကမင်းတပ်မျိုးကိုဆေးအုပ်ချုပ်ရေးနယ်မြေဖြစ်ကျင်းညာရသလိုလျှက်စင်ပြီးရေနဲ့ဖုံးလိုင်းတွေကိုပါဖြတ်တောက်ထားတာဖြစ်ပါတယ်။ဒီလိုဆောင်ရွက်ထားပြီးတစ်ချိန်တည်းမှာပဲမင်းတပ်မျိုးကပြည်သူတွေကိုလက်နက်အင်အားအလုံးရင်းသုံးဆွဲကအကြမ်းဖက်တိုက်ခိုက်နေတာတွေ့နေရပါတယ်။ဒီအခြေအနေတွေကြောင့်မင်းတပ်မျိုးနဲ့နှီးစက်တဲ့ပြည်သူတွေဟာတောထဲကိုထွက်ပြေးတိမ်းရှောင်နေရပြီးလက်ရှိအချိန်ထိစေဘေးရှောင်အင်အားတပေါင်းကျော်ရှိနေပြီလို့သိရပါတယ်။စေဘေးရှောင်တွေအနေနဲ့စားဝတ်နေအခက်အခဲတွေဖြစ်ပေါ်နေကြောင်းလည်းသတင်းတွေမှာဖော်ပြနေတာတွေ့ရပါတယ်။ဆက်လက်ပြီးအာနာသိန်းအကြံဖတ်လူသက်ဆေးအုပ်စုကိုဆန့်ကျင်တဲ့တပိတ်ဒီနိုင်ငံအနှံ့မြို့ရွာတွေမှာဆက်လက်ဖြစ်ပေါ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အာနာသိန်းအကြံဖတ်လူသက်ဆေးအုပ်စုဟာနိုင်ငံရေးဆန္ဒပြမှုတွေကိုပြစ်ခတ်တပ်ဖြတ်နှိမ်နှင်းမှုတွေကြောင့်အပြစ်မဲ့ပြည်သူ800ကျော်တေဆုံးခဲ့ရပြီဖြစ်ပါတယ်။ဒါပေမဲ့အာနာသိန်းဆေးအုပ်စုကိုဆန့်ကျင်တဲ့တပိတ်ဒီကတော့နိုင်ငံအနှံ့မြို့ရွာတွေမှာအင်တိုက်အားတိုက်ဆက်လက်ဖြစ်ပေါ်လျက်ရှိပါတယ်။ဒီကနေ့မေလ21ရက်နေ့မနက်ပိုင်းမှာကချင်ပြည်နယ်ဖားကန်းနယ်မိုးကောင်းဒေသတနင်္လာရီတိုင်းဒဝယ်မြို့နယ်စကိုင်းတိုင်းကလေးမြို့မကွေးတိုင်းကံကောင်းမြို့ရန်ကုန်သင်္ကန်းကျွန်းစတဲ့မြို့နယ်တွေမှာဆန္ဒပြမှုတွေကိုပြည်သူတွေကဆက်လက်ပြုလုပ်နေတာတွေ့ရပါတယ်။ကချင်ပြည်နယ်ဖားကန်းမြို့ကပြည်သူတွေဟာစားဝတ်နေရေးအတွက်ရုန်းကန်နေရသူများပြားပေမဲ့လုံခြုံဝင်မဝင်ပဲနေစဉ်ရက်ဆက်လမ်းမတွေပေါ်ထွက်ပြီးဆန္ဒပြနေတာရပ်ပေါင်း100ကျော်ရှိခဲ့ပြီဖြစ်ပါတယ်။မိုးကောင်းမြို့နယ်ကပြည်သူတွေဟာဆိုရင်လဲဒီနေ့မနက်ပိုင်းမှာလမ်းမတွေပေါ်ထွက်ပြီးမင်းတပ်အတွက်သွေးမအေးဘူးဆရာနာရှင်ကိုတိုက်ထုတ်ကြစားတဲ့စိုက်ပုတ်တွေကိုကင်ဆောင်းပြီးဆန္ဒပြခဲ့ကြတာတွေ့ရပါတယ်။စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီအားအလိုမရှိမြို့သားညီညွတ်ရေးအစိုးရအားထောက်ခံကြောင်းစားတဲ့ဒေသခံလူထုကခြိတက်ဆန္ဒပြမှုတွေပြုလုပ်ခဲ့ကြပါတယ်။မကွေးတိုင်းခံကောင်းမြို့နယ်တောင်မြင်ရွာကကျောင်းသားကျောင်းသူလူငယ်တွေကတော့စစ်ကြုံပညာရေးစနစ်ဆန့်ကျင်ရေးတပိတ်အဖြစ်လမ်းပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်။ရန်ကုန်မြို့သင်္ကန်းကျွန်းဆန်ပြစီမှာလည်းယနေ့မနက်ပိုင်းကစမ်းကြောင်းတကိတာချိမနိုင်မြို့နယ်စားတဲ့မြို့နယ်တွေကလူငယ်တွေပူးပေါင်းပြီးဆန္ဒပြခဲ့ကြတယ်လို့သိရပါတယ်မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကလူပြားနဲ့ရဝင်ဖြစ်ပေါ်နိုင်မှုအခြေအနေကိုသတိပေးချက်ထုတ်ပြန်လိုက်ပါတယ်ဝလိဝသပညာရှင်များ၏ခမ်းမန်းတွက်ချက်မှုများအရနောက်နှစ်ရက်အတွင်းမြို့ဝကျုံပေါ်ပင်လယ်ပြင်နဲ့ရင်းနဲ့ဆက်ဆက်နေသောကပလီပင်လယ်ပြင်တို့တွင်ဒေဒုမငိမသက်မှုများဖြစ်ပေါ်နိုင်ပြီးလီဗီးယားနဲ့ရဝန်တစ်ခုအဖြစ်သို့ရောက်ရှိလာနိုင်ပါတယ်။အဆိုပါလီဗီးယားနဲ့ရဝန်သည်မုန်တိုင်းငယ်တစ်ခုအဖြစ်သို့ရောက်ရှိလာနိုင်ကရခိုင်ကမ်းရိုးတန်းမြောက်ပိုင်းမှတဆင့်အိန္ဒိယဘင်္ဂလားနယ်စပ်သို့ဥတီရွေရှားဝင်ရောက်နိုင်ကြောင်းခန့်မှန်းတွက်ချက်ထားပါသည်။လက်တလောဖြစ်ပေါ်နိုင်သည့်မိုးလေဝသဖြစ်စဉ်များကြောင့်လာမည့်ရက်များအတွင်းမတူပီမြို့အပါအဝင်ချင်းပြည်နယ်မြို့နယ်အချို့နှင့်စကိုင်းလိုင်းဒေသကြီးအတွင်းရှိအချို့သောမြို့နယ်များတွင်မိုးထစ်ကြုံရွာခြင်း၊နေရာကွက်၏မိုးကြီးခြင်းများဖြစ်ပေါ်နိုင်ပါသည်။မိုးကြီးခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးကြိုးပစ်ခြင်းတရစီလက်ခြင်းများဖြစ်ပေါ်နိုင်ပြီးအထူးသဖြင့်တောထဲသို့ထွက်ပြေးတိမ်းရှောင်နေကြရသည့်ပြည်သူများအနေဖြင့်မိုးကြီးချိန်များတွင်တောင်ဆောင်များကမ်းပါများတောင်ကျရေးစီးနိုင်ပြီးလမ်းကြောင်းများကွင်းပြင်ကျယ်များနှင့်အလွယ်တကူကျိုးကျနိုင်သည့်သစ်ပင်သစ်ကိုင်းများအောက်တွင်စခန်းချအနေတိုင်းခြင်းမျိုးကိုအထူးသတိပြုရှောင်ချကြပါရန်အတိပေးနှိုးဆော်အပ်ပါသည်ထို့ပြင်ကချင်ပြည်နယ်မြောက်ဖြားပိုင်းဒေသတွင်လည်း
နေရာခွဲ့ရေမိုးကြီးခြင်းမျိုးဖြစ်ပေါ်နိုင်သည့်အတွက်ကြောက်စိမ့်တူဖော်၏လုပ်ကွက်များတွင်ရေမစေးကြောက်ရှာဖွေနေသူများအနေဖြင့်မိုးလေဝသတရင်ခြေနေများကိုမပြတ်နားထောင်၍တတိပြုဆောင်ရွက်နိုင်ပါယံအတိပေးအပ်ပါသည်။လာမည့်20လနှစ်အတွင်းတနင်္လာရီတိုင်းဒေသကြီးမွန်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ကြုံရွာနိုင်သည်မှာအပကျန်းဒေသများတွင်နေသားချင်းများရှိနေပ
နေရာကျဲတဲမှာနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်ပါသည်ကြံဒေသများတွင်တိုင်အသင့်သင့်ဖြစ်ထွန်းပြီးမြမပြင်းလဲပြင်းတွင်လိုင်းအသင့်သင့်မှလိုင်းကြီးနိုင်ပါသည်မိုးလေဝသဖြစ်စဉ်များသည်အချိန်နှင့်အမျှပြောင်းလဲဖြစ်ပေါ်နိုင်သည့်အတွက်မြဲမပြတ်သတိပြုဆောင်ရွက်နိုင်ကြပါရန်တိုက်တွန်းနှိုးဆော်ပါသည် ဆာတီးလဲဆိုတော့နှစ်လပိုင်းသုံးရက်နေရာဆာတီးတယ်နှစ်လကြာကြာလောက်တော့တီးလိုက်တယ်စောစောတော့တီးတယ်ဆိုတာတော့မခံမရနိုင်တဲ့အတီးတီးတယ်နောက်ပိုင်းကိုယ်အသက်ရွယ်နဲ့ကြာတော့ဘယ်လိုဖြစ်လာလဲဆိုတော့မြစ်တာတော့ရွပြီးတော့တီးကြတယ်မြစ်တာတော့ရွပြီးတီးကြတယ်ကလေးတွေဝိုင်းတီးပေးတဲ့အခါကျတော့လဲသူတို့ကမြင်မြင်ဆန်းဆန်းဆိုတော့ကိုယ်လည်းမြင်မြင်ဆန်းဆန်းတီးတာပေါ့ကိုယ့်ဘက်ကိ
ဒီလိုမျိုးဆိုရင်ရှိရဲကြတာပေါ့နော်ကျွန်တော်စစတီးခြင်းလုံးကတော့ဒီကိစ္စကြီးကျွန်တော်လက်တင်မခံနိုင်ဘူးဒီလူခွင့်ချိုးဖောက်တာကိုလက်မခံနိုင်တော့ကျွန်တော်စတီးခဲ့တယ်ဒါပေမဲ့ခုနောက်ပိုင်းမှာကျတော့သူတို့ကိုဘာလက်မခံနိုင်တော့သူကရုံမှမဟုတ်ဘူးသူတို့နဲ့ပတ်သက်တဲ့အရာအားလုံးကျွန်တော်လက်မခံနိုင်တော့လက်မခံနိုင်တော့တတိယစစတီးခြင်းဒီဖေဖော်ဝါရီလမှာကျွန်တော်တို့ကမခံနိုင်တဲ့တစ်
နိုင်ငံတော်ကြီးလည်းအေးချမ်းပါစီဆိုရဲမြစ်တာပို့ပြီးတော့တီးတယ်တီးလည်းပါပါတယ်နှစ်ခုစလုံးကတော့အစိုးနဲ့ကောင်ကတော့မြန်တဲ့တွန်တွဲနေတာပေါ့လေတစ်ခုကောင်ကတစ်ခုဆိုးတဲ့ဆိုတာပေါ့ကိုစိတ်ထဲမှာလည်းဒီလိုပဲတွန်တွဲနေတာပေါ့ကောင်တဲ့ဘက်ကိုအာယုံပြူပြီးတီးလိုက်တဲ့အခါကျတော့လည်းမြန်မာပြည်ကြီးငြင်းငြင်းပါစီဆိုပြီးတော့တီးတဲ့အတီးပေါ့တခါတည်းကျတော့လည်းဆေးရနာရှင်ပြတ်
ကျွန်တော်တို့ကတမုန်တီးရတယ်အခုတမုန်တီးတာဘာသွားလဲဆိုတော့ကျွန်တော်တို့မှာအခက်အခဲများစွာရှိခဲ့တယ်။ရင်းနှုံးကတို့လည်းလက်တီးလို့ရတဲ့တမုန်တန်တစ်ချက်ကအခုပုံရှုပ်ကရှုပ်တင်းနေရတယ်အခြေအနေတစ်ခုဖြစ်လာတယ်။ကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့ပြည်သူတွေကသူတို့မအေးစွာတင်ကျွန်တော်တို့တမုန်ကိုဆက်လက်တင်းနေတော့ပါပဲ။အရေးကြီးတာကကြတော့ကျွန်တော်တို့တမုန်တီးတယ်ဆိုတာကျွန်တော်တို့တွေကကောက်
ဘာပဲဖြစ်ဖြစ်တို့ဒီစစ်ကောင်စီနဲ့အပေါင်းအပါလေးကိုကျွန်တော်တို့မြန်မာမာတာမကကဘာမီပေါ်မာတာကျွန်တော်တို့မကြောက်အောင်ကျွန်တော်တို့အဆုံးထိတိုက်ပွဲဝင်သွားပါမယ်ဂျီတော့ဘုံအောင်ရမီအောင်ကိုအောင်ရမီအာနာရှင်မောင်းတော့ကြာမယ်လို့ရှိလို့ရှိဒီလူတွေကတော့ကြာမယ်လို့ရှိလို့ရှိCari fratelli e sorelle, mentre il vostro amato paese, il Myanmar, è segnato dalla violenza, dal conflitto, dalla repressione, ci domandiamo cosa siamo chiamati a custodire? Custodire la fede è tenere lo sguardo alto verso il cielo, mentre sulla terra si combatte e si sparge il sangue innocente. Oh.
당신